ရန်ကုန်တိုင်းဒေသကြီးအတွင်းမှာမရိမှုတွေလူသက်မှုတွေများလာတာနဲ့ပတ်သက်ပြီးတော့အရက်ဘက်အဖွဲ့အစည်းကပုံကိုယ်တွေနဲ့ဥရီပညာရှင်အတိုင်းဝန်းကဝေဖန်ပြောဆိုမှုတွေရှိလာပါတယ်။ခိုင်မန်းတို့ကသတင်းပေးပို့ထားတာ။ရန်ကုန်တိုင်းဒေသကြီးမှာဇန်နဝါရီလကနေဇွန်လအထိ6လအတွင်းမှုကင်းဖြစ်ပွားမှုတွေထဲမှာမရိမှုနဲ့လူသက်မှုအဖြစ်များဆုံးဖြစ်ပါတယ်။အခုလိုမရိမှုတွေလူသက်မှုတွေများပြားလာတာဟာပြည်သူတွေရဲ့နေစဉ်ဘဝမှာလုံခြုံမှုမရှိသလိုခံစားလာရပါတယ်။ခုလိုမှုကင်းဖြစ်ပွားနဲ့ပတ်သက်ပြီးအရက်ဘက်အဖွဲ့အစည်းတွေကထောက်ပြပြောဆိုလာကြသလိုမှုကင်းဖြစ်ပွားရာအများပြားလာတဲ့ပတ်သက်ပြီးလည်းအမျိုးသမီးအရေးဆောင်ရွက်နေသူတွေကခုလိုပြောပါရယ်ကျမတို့ပို့ဆိုရင်လာတာကျမတို့အမျိုးသမီးတွေကပို့ပြီးတော့အကြမ်းဖက်ခံလာရတယ်ဆိုတာဟာကျမတို့တိုင်းပြည်ရဲ့အခုသွားနေတဲ့ဒီမိုကရေစီလမ်းကြောင်းနဲ့နည်းနေပေါ့နော်ပြန်ပြီးတော့စဉ်းစားကြည့်မယ်ဆိုရင်လိုက်လျောညှိတွေ့မဖြစ်နေဘူးဆိုတာတွေ့ရတယ်ဒီမိုကရေစီလမ်းကြောင်းပေါ်မှာဆိုရင်နိုင်ငံရေးအရအခြားသောเนาะအခွင့်အရေးအရဆိုရင်ပို့ပြီးတော့ကောင်းမွန်တဲ့ဘက်ကိုဦးတည်လာရမယ်ဟာပို့ပြီးတော့ကျမတို့ကဟိုအကြမ်းဖက်ခံရတယ်ဆိုတဲ့အတွက်ဒါကတိတ်တော့မကောင်းဘူးပေါ့เนาะလက်ရှိမြန်မာနိုင်ငံမှာတရားဥပဒေစိုးမိုးရေးမန်တန်တွေညှော်နေလာတာကြောင့်ပြည်သူတွေလုံခြုံမှုကင်းမဲ့လာတာဖြစ်ပါတယ်ပြဿနာဖြစ်လာရင်ငွေနဲ့ရှင်းတဲ့ကိစ္စတွေကြောင့်လည်းဒုစရိုက်မှုတွေပုံမှန်များပြားလာတာဖြစ်ပြီးမှုကင်းဖြစ်ပွားနဲ့ပတ်သက်ပြီးတရားလက်တော်ရှိနေတချို့ကဝေဖန်ပြောဆိုနေကြပါတယ်လူသက်မရိမှုတွေများလာခြင်းအကြောင်းရင်းမှာတင့်ရက်တပ်ဖွဲ့သည်အရေးချင်းကြွမ်းကျင်မှုမရှိဘူးကြိုတင်ကာကွယ်မှုတွေနဲတယ်နှစ်ဥပဒေကစီစဉ်မှုတရားရေးမန်တန်ကိုတက်မှပေးပြီးဥပဒေကအားနေတယ်သုံးတရားရုံးတွေဟာအဲ့တော့အဲ့ဒီမန်တန်ကြီးသုံးခုတော်လုံးကိုချုပ်ရွေးနေတဲ့အတွက်တရားဥပဒေ rule of law ကပြတ်တလောက်ကိုဖြစ်နေတယ်အဲ့ဒါကြီးကကုထီလည်းပဲနှစ်30ရာအတိုင်းပဲဘာမှထင်ထင်ရှားရှားတိုးတက်မှုမရှိဘူးခုလိုလူသက်မှုတွေမရိမှုတွေဖြစ်ပွားလာတာဟာအရင်သမရဟောင်းဦးသိန်းစိန်လက်ထက်ကလူငယ်ချမ်းသာခွင့်ပေးလိုက်တဲ့အထက်မှာလူသက်သမားတွေမရိမှုကျွလွန်သူတွေပြန်လွတ်လာတာကြောင့်လို့ဝေဖန်ပြောဆိုမှုတွေလည်းရှိနေပါတယ်။မရိမှုလူသက်မှုကျွလွန်တဲ့သူတွေဟာလည်းပြစ်မှုပြစ်ဒဏ်တွေအားနေတာကြောင့်နောက်တစ်ခါထပ်ကျွလွန်ဖို့ကိုအကြောက်တရားမရှိတော့ဘူးလို့တရားလွတ်တော်ရှိနေတချို့ကပြောပါတယ်။ကျမခိုင်ပန်းသူပါ။